ဒီ lifestyle ကိုသင်ပေါ်မှာမရှိဘူးတော့တတိထားဖို့အတွက်ဒီနောက်ဆုံးတော့ကာလမှာလိုအပ်တယ်နောက်ဆုံးတော့ကာလမှာလိုအပ်တယ်ဒီနေ့ရဲ့ကာလအပြားလေးခန်းကြီး၃အငယ်10အရဒီနေ့ရဲ့ကာလအပြားသခင်ကဒီကဘာမြေကြီးကိုစစ်ဆေးတဲ့ကာလဖြစ်တယ်ဒီကဘာမြေကြီးဟာဒီနေ့ဘေးဒဏ်ကြီးရဲ့အစအဦးလို့ပြောတယ်ဘေးဒဏ်ကြီးခုနှစ်နှစ်မတိုင်ခင်မှာဖြစ်တဲ့ဆင်းရဲခြင်းရဲ့အစအဦးလို့ပြောတယ်မာသဲ21အငယ
်မှာဖြစ်ခဲ့တဲ့ Israel မျိုးတွေအကြောင်းလည်းပတ်သက်ပြီးဥပမာပေးယူကျွန်တော်အနည်းငယ်ဒီ9ချက်ကိုခဏပြောချင်တယ်အဲ့တော့ကဘာလဲဆိုရင် Hip တော်လျာ7အငယ်7ပါလူများတို့ဒီအလိုမရှိတော့ပြည်တန်းကြီးကိုပြကြတယ်ပြထားတော့ဖျားကြီးသူတို့စကားကိုကြားယူအမျက်ထွက်တော်မူ၏သူတို့ဘာလို့လဲအလိုတော်မရှိတဲ့မြည်တန်းခြင်းကိုပြုတယ်နံပါတ်1အလိုတော်မရှိတဲ့မြည်ကြီးတွားမြည်တန်းတဲ့အတ္တတာနံပါတ်2အခန်းငယ်4ကိုကျွန်တော်ဖတ်စီချင်တယ်တော်လျာ7အငယ်4မှာဣသရေလမျိုးသားတို့နဲ့ယောနောလျက်ပါသောတပားမျိုးသားတို့တောင်းတတပားမျိုးသားတို့ဒီတောင်းတသောစိတ်ဆွဲလမ်းကြ යි ဣသရေလအမျိုးသားတို့ဒီလည်းတပန်ငိုကြွေးလျက်ငါတို့စားစရာကိုအမဲသားကိုအဖေသူပေးလိုက်ပြီဒီအဲဂုတုပြည်၌အလိုအလျောက်စားသောငါသားတခွားသည်ဖယဲသည်ချက်တုံဤချက်တုံဖြူအရင်မျိုးမျိုးတို့ကိုအောက်မေ့ဤတဲ့သူတို့ဘာလို့တတိယလဲဖယားတခင်ကအီဂျစ်ကနေကယ်ထုတ်ခဲ့တောထဲမှာသူတို့စားတဲ့မန်နာမဟုတ်ဘူးသူတို့စားတာရိုးလာအငယ်16မှာဒီလိုရေးတဲ့ယခုမှငါတို့ဒီအာရော့ပြီလေဘာဖြစ်လဲစိတ်ပြတ်တယ်မန်နာမုတ်ကတပါအချားဟာငါတို့မမြင်ရဘူးမန်နာမုတ်ဆိုကောင်းကင်ရဲ့ဆန်စပါးဖြစ်တယ်ကောင်းကင်နိုင်ငံမှာစားတဲ့မုတ်ကိုသူတို့စားတာကိုသူတို့ဘာဖြစ်ကြညီးတွားကြတယ်ငါတို့အဲကုတူတုံကစားတဲ့ငါသားအခွားဒီဖယဲဒီကျက်တုံနေကျက်တုံဖြူကျက်တုံညာတယ်သူတို့ဘာဖြစ်ကြဒါတွေသူတို့အောက်မေ့တတိယအဲကုတူယူတတိယအဲကုတူမှာကြုံခံတော့ကစားခဲ့ရတဲ့ဘောကတတိယအဲ့တုံကဟင်းနေကိုသူတို့သဘောကျအခုလက်ရှိကြုံနေတဲ့အခြေအနေကိုညီးတွားမြည်တမ်းတယ်။နံပါတ်1နံပါတ်1ကအလိုတော်မရှိတော့ညီးတွားခြင်း။နံပါတ်2ကအစားအသောက်နဲ့ပတ်သက်ပြီးညီးတွားမြည်တမ်းခြင်း။နံပါတ်3တောလျာအခန်းကြီးစနစ်အခန်းငယ်7တောလျာစနစ်အငယ်7မောရှေသည်ကုရှမျိုးသားမိမနှင့်ဆုံဘက်သည်ဖြစ်၍ထိုမိမကြောင့်မီရီယန်နှင့်အာရုန်သည်မောရှေကိုအပြစ်တင်လျက်မောရှေကိုဘသူရအပြစ်တင်လဲသူ့ရဲ့အကိုနဲ့အမဘာအပြစ်တင်လဲသူယူလိုက်တဲ့မိမနဲ့ပတ်သက်ပြီးတော့ကဲ့ရဲ့တဲ့အပြစ်တင်မင်းဒီလိုမျိုးကုရှဆိုတာအီသီယိုးပီးယားကိုပြောဒီအီသီယိုးပီးယားမျိုးသမီးနဲ့ဘာလို့ယူရတာလဲမင်းငါတို့ဂျူးလူမျိုးဖြစ်ပြီးတော့ဘာလို့ဒီလိုလက်ထက်ကရတယ်ဘုရားသခင်ဗိတ်သိမ့်တဲ့ခေါင်းဆောင်ကိုအပြစ်တင်ဝေဖန်တယ်သုံးခုမြောက်ဘုရားသခင်အလိုတော်မရှိတဲ့ညီးတွားမြည်တမ်းတဲ့စကားတွေပြောတယ်နံပါတ်1အစားတောက်နဲ့ပတ်သက်ပြီးညီးတွားမြည်တမ်းတဲ့စကားတွေပြောတယ်နံပါတ်3ခေါင်းဆောင်နဲ့ပတ်သက်ပြီးအသင်းတော်ရဲ့ခေါင်းဆောင်အဖွဲ့စည်းရဲ့ဗိတ်သိမ့်ထားတဲ့ခေါင်းဆောင်ဘုရားသခင်ခန့်လာတဲ့လူနဲ့ပတ်သက်ပြီးတော့အပြစ်တင်ညီးတွားမြည်တမ်းတဲ့စကားပြောတယ်။အဲ့ဒီသုံးခုစလုံးမှာဘုရားခင်သူတို့တန်ခတ်တယ်။နံပါတ်၄နံပါတ်၄မှာတောလျာကျမ်းအခန်းကြီး7တောလျာကျမ်းအခန်းကြီး7အခန်းငယ်ဘလောက်ကိုဖတ်စီခြင်းလဲဆိုလို့ရှိရင်အခန်းငယ်28ကိုဖတ်စီခြင်းတယ်။ဒို့ရာတွင်ပြည်သူပြည်သားတို့သည်အာကြီးပါ၏ခိုင်ခန့်သောမျိုးကြီးနှင့်နေကြပါ၏ထုံများမကအာနကအမျိုးသားတို့ကိုလည်းမြင်ရပါ၏။အခန်းငယ်33ကျွန်တော်ဖတ်စီချင်အခန်းငယ်33တောလျာ73အငယ်33မှာကိုကြီးသောလူအမျိုးအနွယ်အာနကအမျိုးအနွယ်ဖြစ်ဖြစ်အလွန်ကြီးမားသောသူတို့ကိုလည်းမြင်ခဲ့ကြပြီသူတို့ရှိမှငါတို့ဒီကိုထင်ဒီအတိုင်းနှံကောင်ခဲ့သူဖြစ်တယ်ကိုကိုကိုအထင်သေးတယ်ဒီတခါသူတို့အထင်အတိုင်းနဲ့ငါတို့သူတို့အထင်အတိုင်းနဲ့ထိုးသောဖြစ်ကြသည်ဟူ၍ကိုကကိုထင်တာဘလို့ထင်လဲသူတို့ရှိမှငါတို့နှံကောင်လောက်လေတဲ့သူတို့တွေလည်းငါတို့အဲ့လိုထင်ပါတဲ့ကိုကကိုတတ်မှတ်တာကိုပါကိုတတ်မှတ်မိမိတို့စူးစမ်းတော့ပြီကိုဣသရေလမျိုးတို့အဘပြောလဲမကောင်းပြောကြဘုရားသခင်ကပေးမယ်ဆိုတဲ့ဂရီတော်ကိုဘာပြောကြလဲသူတို့ကမကောင်းပြောတာဘုရားသခင်ငါတို့အပိုင်ပေးမယ်တာပြောတကယ်တော့ငါတို့အဲ့မျိုးကတတ်မလို့ခေါ်သွားတာငါတို့အဲကုတုမှာအစားလဲကောင်းကောင်းပစားအဲကုတုမှာအစားကောင်းကောင်းစားရဲဘဝကလေခုကြည့်အစားကောင်းကောင်းမစားမကြခင်ငါတို့ပို့မယ်ဆိုတဲ့ဂရီတော်မြေခါနံပြီဟာလဲဟိုမှာကိုကြီးမားတဲ့ရန်သူတွေပဲငါတို့တတ်လိုက်ပါသူတို့ရရှိမှာငါတို့ကနှံကောင်လောက်တွေပဲရှိတာကိုပါကိုအထင်သေးပြီးအားငယ်တဲ့စကားတွေပြောတယ်တကယ်တော့ယန်သူကအဲ့လိုမထင်ဘူးယောရှုမဆာအခန်းကြီးနဲ့အငယ်90မှာဗာပြောလေယန်သူဟာလေအဲ့ဒီဣသရေလလူမျိုးတွေပင်လယ်လီကိုနှစ်ချမ်းခွဲတဲ့အဖွဲတွေလာပါမို့လို့ကြောက်နေတယ်တဲ့ဟိုကလူတွေကတနိုင်ငံလုံးကြောက်နေတာငါတို့တွေကလည်းတင်တော့အကြောင်းနဲ့ငါတို့ကစိတ်ပြက်လျက်ရှိတယ်တဲ့ရာခက်ကအကုန်လုံးကိုရှင်းပြလိုက်တာအဲ့မှာရှိတဲ့တရှုံနှစ်ယောက်က
မင်းတို့လာမှာမို့လို့ငါတို့တနိုင်ငံလုံးစိတ်ပြတ်နေတယ်တဲ့ကြောက်နေတယ်တဲ့ဘသူမှစစ်တိုက်ဖို့အားမရှိဘူးတဲ့အဲ့ဒါကိုအခုခါနံပြီကိုဝင်သိမ်းမဲ့ဖို့ရပါပြောတယ်ငါတို့ကသူတို့ချိန်မှာနှံကောင်တော့သူတို့တွေကလည်းငါတို့ကိုလည်းနှံကောင်လို့ပဲထင်ပါတယ်အဲ့ဒါရန်သူထင်တာမဟုတ်တင်ထင်တာဖြစ်တယ်တင့်ရဲ့ခံယူချက်နဲ့တင့်ရဲ့အတွေးခေါ်တွေမှားယွင်းနေတယ်တင့်ရဲ့အတွေးခေါ်တွေကိုဒီနေ့ပြောင်းဖို့လိုအပ်တယ်ကိုကိုကိုတိမ်ငယ်တဲ့စကားပြောခြင်းကဖခင်ရဲ့နှုတ်ကပတ်တော်နဲ့မညီဘူးဖြစ်တယ်ကိုကကိုအထင်သေးပြီးပြောတဲ့စကားတွေကနှုတ်ကပတ်တော်နဲ့လုံးဝမညီဘူးကိုယ့်အကိုအထင်သေးပြီးပြောတဲ့စကားတွေကဖခင်ရဲ့ဘုန်းတော်ကိုစော်ကားရတယ်အတူတူပဲဖခင်သခင်ရဲ့ဗိတ်သိက်ကိုစော်ကားရတယ်အတူတူပဲကိုယ့်အကိုအထင်သေးပြီးပြောတဲ့စကားတွေဒီနေ့ကစပြီးရုပ်သိမ်းရအောင်ကိုယ့်အကိုအားငယ်တဲ့စကားတွေပြောတဲ့ဒီနေ့နှုတ်ကနေပြောထုတ်တဲ့အရာတွေဒီနေ့ရုပ်သိမ်းလိုက်ရအောင်သင်ကအားလဲစရာမြန်မာနိုင်ငံသားဖြစ်လို့သူများနိုင်ငံမှာအားငယ်စရာမလိုသူများနိုင်ငံရောက်နေလို့ပညာမတက်လို့အားငယ်စရာမလိုသင်ဟာအမိတကယ်ရှိတယ်ယောရှုနဲ့ကာလကဘာပြောလဲသူတို့ဘက်မှာအမိတကယ်မရှိဘူးငါတို့ဘက်မှာအမိတကယ်ရှိသူတို့ဘက်မှာခိုးလို့ရမရှိဘူးငါတို့ဘက်မှာခိုးလို့ရရှိတယ်ငါတို့ဘက်မှာအားကိုးရရှိတယ်ထာဝရဘုရားငါတို့ဘက်မှာရှိတယ်အခုကြည့်ကြည့်ညီးတွားတဲ့စကားတွေပဲပြောတယ်နောက်ဆုံးသောကာလမှာတတိထားမယ်စကလုံးနဲ့စိတ်ထဖြစ်တယ်အဲ့ဒီယုံကြည်ခြင်းတွေကိုကျွန်တော်ဒီနေ့ပြင်ရနောက်တစ်ခုကတော့ငါးခုမြောက်ငါးခုမြောက်ကတော့ဘာမှပါလဲဆိုလို့ရှိရင်အခန်းကြီး16အငယ်7မှာလေဝိအမျိုးကောဟန်သားဣဇဟာဣတာကောရာဒီအဲ့မှာကောရာကဘာလုပ်လဲမောရှေကိုပုံကန့်တယ်မောရှေကိုပုံကန့်တယ်ခေါင်းဆောင်ကိုပုံကန့်တယ်အဲ့ခါမှာကောရာကဘာလုပ်လိုက်ရလဲဆိုတော့မြေမျိုးပြီးဖျားသခင်ကအပြည့်ရှင်းလိုက်ရတယ်တေမင်းရဲ့နိုင်ငံဆိုရင်မရဏာတိရောက်သွားတယ်ကောရာမျိုးဟာဘာကြောင့်လဲဆိုတော့ခေါင်းဆောင်ကိုပုံကန့်လို့ဖြစ်တယ်နံပါတ်6ခုမြောက်ပြီးကနံပါတ်6ခုမြောက်အဲ့ဒါကတော့ဘာမှပါလဲဆိုလို့ရှိရင်တောလေယာချန်အခန်းကြီး16အခန်းငယ်51မှာလက်ပြန်နေတဲ့ဣသရေလမျိုးပြိဿအပေါင်းတို့ကသင်တို့ဒီထာဝရဘုရားရဲ့လူတို့ကိုတတ်ကြပြီဆိုလျက်မောရှေနဲ့အာယုံကိုအပြစ်တင်တယ်တဲ့ကောရာကတေသွားလို့ဆိုပြီးသူတို့ဘာဖြစ်ကြလဲမောရှေနဲ့အာယုံကိုထပ်ပြီးအပြစ်တင်တယ်အဲ့ဒီမိတန်းတဲ့အတွက်သူတို့လည်းဘာဖြစ်လဲဆိုအငယ်55ပါထာဝရဘုရားကလည်းဤပြိဿတို့ကိုရှောင်ရင်းနေကြလို့ငါဒီသူတို့ကိုချက်ချင်းဖြတ်စည်းမိဘုရားရှင်တခါလေးဖြတ်စည်းပလိုက်တယ်နောက်ဆုံးသောကာလမှာဒီနေ့ကျွန်တော်တို့ဘဝကိုဘာလို့ရညီးတွားမိတန်းချင်းနေနဲ့အသက်မရှင်ဖို့အရေးကြီးတယ်ညီးတွားမိတန်းချင်းနေနဲ့ကျွန်တော်တို့အသက်ရှင်မယ်ဆိုကျွန်တော်တို့အန္တရာယ်သိမ့်ညာတယ်ဒီလူတွေဟာကျွန်တော်ဘယ်နှခုရှိလဲဆိုလို့ရှိရင်အခု6ခုရှိပါပြီ6ခုရှိသွားပြီကျွန်တော်9ခုမြောက်ကိုပြောပါမယ်9ခုမြောက်ကတော့ဘာမှပါလဲဆိုလို့ရှိရင်တောလျာကျမ်းအခန်းကြီး21တောလျာကျမ်းအခန်းကြီး21အခန်းငယ်ဘယ်တော့ကနေကျွန်တော်စာဖတ်ခြင်းလဲဆိုရင်အခန်းငယ်4နဲ့5ကိုစာဖတ်ခြင်းတောလျာ21 4နဲ့5မှာဟောရာတောင်မှာထွက်၍အေဒုံပြည်ကိုဝိုင်းထားခြင်းကအေဒုံပြည်လမ်းတွေချီသွားကြစဉ်အသွားခတ်သောကြောင့်လူများတို့ဒီစိတ်အားရောကြ၏တွားတာခက်ခဲလို့တွားတာခက်ခဲလို့တင်လို့လေဒီနောက်ဆုံးတော့ကာလမှာခက်ခဲမှုတွေနဲ့ကြုံရမှာ။ဟာကိုတော့ဒီလောက်ဆူတောင်းရတာနဲ့ဘာလို့ဒီလိုမျိုးယောဂရရတာလဲ။ကိုတော့ဒီလောက်ဆူတောင်းရတာနဲ့ဘာလို့ဒီနေ့ဆင်းရဲခြင်းနဲ့ကြုံရလဲ။နေဒီနေ့စိတ်မပြတ်ဖို့ကအရေးကြီးဆုံးဖြစ်တယ်။အဲဒီမှာစိတ်အားလျော့ကြတယ်။ခက်ခဲတာတွေကိုမတွေ့ရဘူးလို့မပြောဘူးတွေ့ရမှာပါ။နောက်ဆုံးတော့ကာလနေ့ရနီးတာနဲ့အပြ။အေးဝင်ကလေးတရားဟောခြင်းမင်းနေအရင်လိုတော့လွယ်ကူလာပါမဟုတ်ဘူး။ပိုခက်လာမှာပါ။ဖျားရှိခိုးရတာတွေကအရင်လိုတော့လွယ်ကူခြင်းမလွယ်ကူမှာကျွန်တော်နေ့ကလေးတွေပြောနေတာမဟုတ်ဘူး။နောက်ဆုံးတော့နေ့ရမှာတော့စာရဟာလည်းအလုပ်လုပ်မှာပဲ။ဒါပေမဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေမပြောင်းဖို့လိုတယ်။ကျွန်တော်တို့ရဲ့အတွေးခေါ်တွေမပြောင်းဖို့လိုတယ်။ဒီမှာဘာဖြစ်လဲ?ခက်ခဲတာကိုတွေ့တယ်။တင့်အရင်လိုပြောင်းရှိခိုးရပါဘူး။မှန်ပါတယ်ဒါပေမဲ့တင့်တဲ့ကနှလုံးသားအရင်ထက်ပိုပြီးဖျားကိုချက်နေဖို့လိုသေးတယ်။အခန်းငယ်5မှာတင်တို့ငါတင်ဒီငါတို့ကိုဤတော်၌တေစေခြင်းကအေကုတုပြည်မှာအဘယ်ကြောင့်ဆောင်ခဲ့တယ်နည်းလဲကြည့်ကြည့်။တွားရခက်ခဲလို့လေကိုဒီမှာတက်ချင်လို့ခေါ်လာလားတဲ့။မုတ်လည်းမရှိဘူးရေလည်းမရှိဘူးဤပေါ့ပြတဲ့စားစရာကိုလေငါတို့ကအလွန်ယုံရှာတယ်တဲ့။စားတဲ့အစားတောက်ကိုလည်း complain တက်ကိုရောနော်ဒီကာလနော်စားရချိလော်ဒေါင်းတွေချထားတာခောက်ဆွဲတွေပြပြုတ်တော့ရကိုရောနော်ဒီလိုကြုံနေရတယ်နော်ကိုရောကြည့်နော်အစာတွေရှောင်နေရတယ်ဒီလိုပေါပေါပြက်ပြက်နဲ့ဖရာသခင်ကိုကျွန်တော်တို့အပြစ်တင်ကြတယ်ဒီ Israel မျိုးတွေအပြစ်တင်ကြတယ်ဘာဖြစ်လဲဖရာသခင်နဲ့မောရှေကိုစန့်ကျင်ဘက်ပြုပြီးစိုကြဤအဲ့ခါမှာဘာဖြစ်လဲမွေးကိုက်ပြီးတင်ကြတယ်မွေးကိုက်ပြီးတင်ကြမိမွေတွေဖရာလွတ်လိုက်တယ်ဒီနောက်ဆုံးသောနေ့ရက်မှာ complain နဲ့အသက်မရှင်ဖို့တတိထားပါcomplain တက်တဲ့ညီးတွားမြည်တမ်းတဲ့စကားလုံးတွေနဲ့အသက်မရှင်ပြီးဖို့တတိထားရအောင်နောက်ဆုံးသောကာလမှာကျွန်တော်အားလုံးကိုအားပေးခြင်းတယ်ဒီနေ့ရက်ကာလမှာကဘာကြီးကိုဘုရားသခင်ရဲ့စမ်းတက်ခြင်းစေလွှတ်လိုက်တဲ့အခါအဲ့ထဲမှာ effect တွေကတော့နည်းနည်းရှိပါပဲ effect တွေကတော့ရှိပါပဲ lockdown ချတဲ့အခါယုံကြည်သူက lockdown မရှိဘူးမယုံကြည်သူပဲ lockdown ချထားတာမဟုတ်ပါဘူးအားလုံးခံရပါတယ်ကက်ယောဂါရဲ့ဒီကဘာလုံးကိုရောက်လာပါတယ်ကျွန်တော်အားလုံးအားပေးခြင်းတာဒီလိုကြားထဲမှာယုံကြည်ခြင်းဆက်ရှိဖို့လိုတယ်ဒီလိုကြားထဲမှာကျွန်တော် negative တွေမတွေးဖို့လိုတယ်ဒီလိုကြားထဲမှာကျွန်တော်တို့ဟာကဘာကြီးကအခုချိန်မှာစီးပွားရေးတွေဒုက္ခရောက်နေပြီကက်ဆိုက်လာပြီစီးပွားရေးတွေအဆင်မပြေတော့ဘူး
အရင်လိုလုပ်ငန်းတွေအဆင်မပြေတော့အရင်လိုမျိုးအလုပ်တွေလုပ်ဖို့အဆင်မပြေတော့တင်တွေးမှာပါလုံးဝအဝင်မခံနဲ့လုံးဝအဝင်မခံတယ်လို့ကျွန်တော်ပြောပြချင်တယ်အဲ့ဒီလိုအဝင်ခံဖျားရဲ့ဘုံကတင်တို့တွေကပြောက်သွားလိမ့်မယ်ဖျားရဲ့အလုပ်လုပ်ချင်တာဒီနေရာနေခွာသွားလိမ့်မယ်ဒီလူတွေကညီးတွားလုံးတဲ့အတွက်ညီးတွားလုံးတဲ့အတွက်အစားတောက်နဲ့ညီးတွားတယ်အလုပ်ကိုညီးတွားတယ်တောထဲမှာတွားတယ်ခရီးစဉ်ခက်ခဲလို့ညီးတွားတယ်အဲ့ဒီညီးတွားညီးတန်းညီးတွားညီးတန်းနဲ့ဒီ complain နေတယ်ပဲအသက်ရှင်လို့ဒီကာလမှာသူတို့ဘာဖြစ်ခဲ့လဲဆိုတော့ဖျားတခင်ခါနံပြည်ကြီးခေါ်သွားလို့ပြောက်အဲ့မှာပဲဖျက်ဆီးပြီးထားခဲ့ရတယ်တင်တို့ကျွန်တော်အားပေးခြင်းဒီနောက်ဆုံးသောနေ့ရက်မှာဒီနေ့ဘလို့ပဲအခြေအနေတွေကြုံကြုံညီးတွားညီးတန်းချင်းနေတယ်ကျွန်တော်တို့အသက်မရှင်ဘူးညီးတွားညီးတန်းချင်းနေတယ်ကျွန်တော်တို့မနေဘူးကျွန်တော်ကျေးဇူးတော်ချီးမွမ်းခြင်းဖရာသခင်ရဲ့နာမတော်ကိုဂုဏ်ပြုခြင်းချီးမွမ်းခြင်းနဲ့ဖရာကိုပဲစကူစားပြီးယုံကြည်ပြီးကျွန်တော်အသက်ရှင်တယ်။ငါကြောင့်စိတ်မပြတ်တဲ့သူတွေကမင်္ဂလာရှိတယ်။ငါကြောင့်စိတ်မပြတ်တဲ့သူတွေကမင်္ဂလာရှိတယ်။ယေရှုကဒီလိုပြောတယ်။ငါကြောင့်စိတ်မပြတ်တဲ့သူတွေကမင်္ဂလာရှိတယ်။စိတ်မပြတ်ဘဲနဲ့အသက်ရှင်ရအောင်။လူတွေဒီနေ့ကာလမှာတင့်ကိုကဲ့ရဲ့မှာပါ။အမျိုးမျိုးဖြစ်တင်မှာပါ။မကျွန်တော်ပြောပြခြင်း။အဲ့ဒါဖရာသခင်ရဲ့အတာဖြစ်တယ်။စင်မှုကတင့်တာမဟုတ်ထာဝရဖရာရဲ့အတာဖြစ်တယ်။ကျွန်တော်တို့တိုက်ဖို့မဟုတ်ထာဝရဖရာတိုက်ဖို့ဖြစ်တယ်။ကျွန်တော်တို့ဘလို့ကဖရာသခင်တို့ကစိတ်မပြတ်ငါကြောင့်ညံပန်းနေဆက်ချင်ကိုခံရတော့သူဒီမင်္ဂလာရှိတယ်ကျမ်းစာပြောပြီးသားတင်ဘလို့ပဲအကောခံရအစဲခံရညံပန်းနေဆက်ခံရတင်နေရဘာဖြစ်မလို့ယုံကြည်ခြင်းမပြောက်ဘူးလို့ဒါနောက်ဆုံးသောကာလမှာရှိရမယ်ယုံကြည်ခြင်းညံပန်းနေဆက်မှုတော့မလာသေးဘူးရိုးရိုးလေးပဲလာသေးတယ်ဖြည်းဖြည်းလေးပဲလာသေးတယ်ကျွန်တော်တို့တစ်ခါဒီမှာကျွန်တော်တို့ယုံကြည်ခြင်းနဲ့ပါသွားတတ်တယ်ကျွန်တော်ဒီနေ့မှာ last day နောက်ဆုံးသောကာလမှာ end time faith ပြောခြင်းနဲ့နောက်ဆုံးသောကာလရဲ့ယုံကြည်ခြင်းကတော့ negative မတွေးဘူး negative တွေမစင်စားဘူး negative တွေမပြောထုတ်ဘူးသူများတွေလုပ်ငန်းအဆင်မပြေလို့ငွေရေးကြေးခိုင်တော့ကဘုရားခင်ငါ့ကိုကြွေးမယ်ဆိုတဲ့စိတ်ကိုသင်ခံယူပါဘုရားခင်ငါ့ကိုကောင်းချီးပေးမယ်လို့ပဲခံယူပါငါလုံးဝမပြောဘူးမလေးရှားနိုင်ငံမှာအလုပ်တွေရဖို့ခက်တာတွေလွယ်တာတွေအဲ့တည်င်းတွေပဲသင်နားထောင်ရင်သင်စိတ်တက်ကြလိမ့်မယ်ရဲတွေဘလို့ဖမ်းနေပြီအဲ့ဒါတွေပဲသင်နားထောင်ရင်စိတ်တက်ကြလိမ့်မယ်အဲ့ဒါတွေပဲသင်နားထောင်ရင်သင်အဲ့ဒီ negative တွေပဲသွားပြီးတရားဟောမိလိမ့်မယ် negative တွေပဲလူတွေကိုဝေငှမိလိမ့်မယ်ဒါတွေအဲ့ဒါမှနားမထောင်ဘုရားသခင်ဟာကောင်းချီးပေးတယ်ဘုရားဘုရားသခင်ဟာချင်းမြောက်ချင်တယ်ဗျာနောက်ဆုံးတော့ကာလကြီးပိတ်တဲ့ချင်းကမှလို့လေနောက်ဆုံးတော့ကာလကြီးယုံကြည်ခြင်းကမှလို့လေငါ negative တွေမပြောဘူးငါ negative တွေမကြေညာဘူးထာဝရဘုရားကြီးငါ့ဘက်မှာရှိတယ် hallelujah complain မတက်ပါနဲ့လို့ဒီနေ့အစားကြီးပြောပြခြင်းတယ်အစားတော့ကို complain မတက်ပါနဲ့နေရတဲ့နေရာအတွက် complain မတက်ပါနဲ့တွားရတဲ့ခရီးအတွက် complain မတက်ပါနဲ့ complain မားတွေပဲဒုက္ခရောက်တယ် complain မတက်တဲ့သူတွေဘယ်လိုပြောလဲယောရှုနဲ့ကာလကထာဝရဘုရားကငါတို့ EPO ပေးတော်မူတယ်တို့ကငါတို့ရဲ့စားစရာဖြစ်တယ် hallelujah အဲ့ဒီအဲဂူတူကလည်းထွက်လာတဲ့ generation တွေမှာနှစ်ယောက်ပဲခါနေပြီးဝင်ခွင့်ရတယ်။ဘာတူလဲယောရှုနဲ့ကာလပ်ဖြစ်တယ်။ဒီနှစ်ယောက်က complain မတက်ဘူး။ဂျန်နဲ့သူတွေအားလုံးကတောထဲမှာဝေးလာတဲ့သူတွေဖြစ်တယ်။သူတို့တွေကခါနေပြီးဝင်ရတယ်။ဒါပေမဲ့အဲဂူတူကထွက်တဲ့နေရာမှာတော့နှစ်ယောက်ပဲယောရှုနဲ့ကာလပ်။ဒါကြောင့်ကျွန်တော်အားပေးချင်တယ်။ complain မတက်ပဲအသက်ရှင်အောင်။နောက်ဆုံးသောကာလမှာယုံကြည်ခြင်းနဲ့အသက်ရှင်အောင်။ယုံကြည်ခြင်းမရှိရင်ဘုရားသခင်ချီးမြှောက်လို့မရဘူး။စံစာပြောတဲ့ယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်ကိုမတွေ့နိုင်ဘူး။ဖျားတဲ့ကိုရှာတဲ့သူတွေဖျားအကျိုးပေးတယ်ဆိုတော့ယုံရမယ်။တင်ဖျားကိုဒီနေ့ရှာရင်နှုတ်ကပတ်တော်နားထောင်နေဆူတောင်းဖျားကိုရှာတဲ့သူတွေကဖျားခင်အကျိုးပေးတယ်ဆိုတော့ယုံရမယ်။ဘာလို့စိတ်တက်ကြ။မလေးရှားမှာနေတဲ့သူတွေကျွန်တော်အားပေးချင်တယ်။ဘာလို့စိတ်တက်ကြ။ဘာလို့ negative တွေချိန်ညားနေပါလဲ။ဘာလို့ negative တွေဝင်ငှနေပါလဲ။ negative တွေဘာလို့ like ပြီးတော့တယောက်နဲ့တယောက် share နေပါလဲ။ဘာလို့ share နေပါလဲ။ဘာလို့ set လုပ်နေပါလဲ။တည်နေဝင်များတိုင်း message ပို့တိုင်းမှာဘာလို့ negative တွေပြောနေပါလဲ။ထာဝရဘုရားကောင်းမြတ်တော်မူလေ။ hallelujah နှုတ်ကပတ်တော်နားထောင်စမ်းမှာနှုတ်ကပတ်တော်နားထောင်စမ်းမှာဖျားခင်ကောင်းကြီးပေးမယ်ဒီကာလမှာ။လူတွေနဲ့မတူတဲ့ကောင်းချီးမင်္ဂလာဖရားခင်ငါ့ကိုပေးမယ်လို့နောက်ဆုံးသောကာလမှာယုံကြည်ခြင်းမယိုင်သွားဖို့တော့ကျွန်တော်အားပေးခြင်းတယ်။အချို့တွေကကျမ်းစာသာဖတ်တာယုံကြည်ခြင်းကယိုင်တာမဟုတ်လဲနေပြီပြန်မထတော့ဘူး။ကျွန်တော်အဲ့ထဲမှာရှိစေချင်။နှုတ်နေ့တိုင်းကြည်ညာ။နှုတ်ကပတ်တော်နေ့တိုင်းကြည်ညာ။လူတွေဘယ်လိုပြောပြောလူတွေစကားနဲ့နားထောင်ရင်ဘယ်တော့မှသင်ပြန်ထားမှာမဟုတ်ဘူး။လူတွေကပြောမှာပဲ။ဆူတောင်းနေတဲ့သူတွေချီးယုံခံနေရပြီ။ No! No! ကျမ်းစာအဲ့လိုမပြောဘူး။ကျမ်းစာကမိတယ်ရအောင်ပြေတဲ့ဖရားဖြစ်တယ်။မီးတွေကတော့ကဲတယ်ဗျာ။ hallelujah ။စာရန်ကပြောတယ်လှုပ်လိုက်စမ်းပါဒီကြောက်ကိုမုတ်ဖြစ်အောင်လှုပ်လိုက်ဒါဆိုရင်အစာမငတ်တော့ no ယေရှုမလှုပ်ဘူး။လူတွေပြောတိုင်းလိုက်မလို့လူတွေရှောက်ပြောတိုင်းမလို့လူတွေအစွမ်းပြစမ်းပါလူတွေတကိုးပြစမ်းပါလူတွေကျွန်တော်ပြောတယ်ဟေးအရက်ရှိအောင်လှုပ်စမ်းပါပတ်စံပွားစမ်းပါဟောဝတ်ကြောင်လှုပ်စမ်းပါအမျိုးမျိုးကျွန်တော်လူတွေပြောတိုင်းမလို့ယေရှုလည်းစာရန်ပြောတိုင်းမလို့ယေရှုမုတ်မလို့မုတ်လို့တဲ့အချိန်မှာယေရှုအရေးပေါ်လို့အဲ့တဲ့အချိန်မှာယေရှုမလုပ်နဲ့ဖျားသခင်ချိန်မှာကျေးဇူးတော်ချီးမွမ်းလိုက်တဲ့ကံမုံ9000နဲ့9000ကောင်လူ9000ကိုကျွေးလိုက်ရတယ်အချိန်တိုင်းလို့အချိန်တိုင်းမလို့အရေးကြီးတာလူတွေပါပြောလိုက်တဲ့ဖျားအောင်ဆက်ယုံကြည်ပါဖျားအောင်ဆက်ကိုးစားပါအဲ့ချိန်မှာဘသူရောက်လာလဲကောင်းကင်တမန်ယေရှုကိုအလုအကျွေးပြုစုလိုက်ဟာလေလုယာသင်ဒီနေ့ဖျားအောင်ဆက်ယုံပါဖျားသခင်ကသင်ကိုကောင်းကင်တမန်ကြီးလွတ်လာပြီးအလုအကျွေးပြုစုလိုက်မယ်လူတွေများစွာဟာဒီနေ့သင်ထိတွေ့တဲ့လူတွေဟာသင်ကိုမျက်နှာပေးဖို့ဖြစ်လာလိမ့်မယ်ကျွန်တော်လူတွေယုံတယ်လို့မယုံပါနဲ့မောရှိလက်ထက်မှာနိုင်မြစ်ထဲမှာကလေးတွေအားလုံးတက်လို့ပြောတဲ့အခါအကုန်တိတ်တယ်အကုန်မြုပ်သွားတယ်ရေကြီးလာလေလေမောရှိကအပေါ်မြင့်လာလေလူတွေကအောက်ကုန်ရောက်သွားလေလေမောရှိကအပေါ်ရောက်သွားလေလေ။အဲလူတွေဒုက္ခရောက်တဲ့နိုင်မြစ်က
လူတွေအောက်ရောက်ပြီမသိအပေါ်ရောက်ဖို့ဖြစ်ရနော်အေးလက်ထက်မှာရေလွှမ်းမိုးခြင်းရောက်တဲ့ကလူတွေအားလုံးကအေးရေအောက်မှာပြုတ်သွားတယ်ရေကြီးလေလေလူတွေကဟိုးအောက်ရောက်လေဒါပေမဲ့နော်အေးကြတော့အမြင့်ရောက်လေရေကြီးလာလေလေအမြင့်ရောက်လေကြောက်အန်ရီတွေပို့ရောက်လာလေလေပြဿနာတွေပို့ရောက်လာလေလေကျွန်တော်တို့ယုံရမှာပါလေလူတွေအောက်ရောက်လေလေငါတို့အပေါ်ရောက်လေလေဒုက္ခတွေလူတွေပို့ရောက်နေပြီမဲ့ဖရာသခင်ကအဲ့လိုအခွင့်မပြုမှာမဟုတ်ဘူးအော်ဖရာအပေါ်ဆက်ဖို့မှာ complain မတက်ဘဲနဲ့အသက်ရှင်ရအောင်အားပေးခြင်းလေ and time ဖိတ်ဖြစ်ပါတယ် hallelujah